Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Bot Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့ဒီဘိုးကြီးနေမျိုးစဉ်ခုနကမှလိုက်လွင်သွားတဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะအဲ့တော့သူကဒီ SSPP နဲ့ TNL ဂျားထဲမှာပြဿနာဖြစ်အောင်စကားဆဆိုရဘယ်လိုမျိုးမီးရှို့နေလဲပေါ့เนาะဆိုတဲ့အကြောင်းအရာလေးရတခြားပေါ့เนาะဘဘဦးတင်ဦးစုံသွားတဲ့အကြောင်းအရာလေးရနောက်ထပ်ပေါ့เนาะဒီသူမျက်စိတဆုံးကြည့်ဖို့ပေါ့เนาะတော်လိုင်းရေးဖွဲ့တွေကိုသူဒီသူရဲ့တွေ့ကြုံနေပြပြထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုထဲမှာဒီ live ထဲမှာပေါ့เนาะဘိုးကြီးနေမျိုးစဉ်ကဘယ်လိုအကြောင်းအရာတွေပြောလဲဆိုတာကိုကျွန်တော်တို့သွားပြီးမှအတူတူ reaction လုပ်ကြည့်လိုက်အောင်เนาะတော်လမ်းခင်ဗျာညနေဆိုရင်2024ခုနှစ်ဇန်နဝါရီနေ့နေ့ဖြစ်ပါတယ်နေ့တော့ကျွန်တော်တို့ရဲ့ဒီစားတော့ကာကူတို့အောင်ဘဝပုစီတင်ကိုကိုလိုနီဆိုင်ရောက်တဲ့ဗနေဒီကိုကြောင့်မန်တင်ကောင်းလေပပောက်ကိုချစ်တော်ပြည်သူများနဲ့ဒီတားဆီးရှိကုန်လေဒီမနေ့ဒေါ်လာတင်ဒေါ်လာရင်းနေနေတင်ရတယ်ပြီးတော့ဝေးရောက်တင်ကပြုပြင်ပါတယ်ဒါကိနဲ့ထပ်ပြီးလဲပြေခွဲပါတယ်ဒီလိုကြီးဟောင်းတော့ဦးတင်ဦးကဲတို့စပားကြီးတွေအဲ့ဒါကဘူဂျီအုံးကြောင့်မြင်ခဲ့တော့နာနဲ့တရားကိုလာပြီးတော့ခက်စစ်ဝါရလက်ကင်ထားတဲ့အနာဆရာနာရှင်တွေကိုဖြူဖြက်ခါဤတော်တရားလုံးငင်းအေးအောင်ဆွမ်းဆောင်ခြင်းနဲ့စစ်သားကောင်းကြီးတွေကိုအတူတူအားကျပြီးတော့ကျွန်တော်ကိုယ်တိုင်လည်းပဲလက်ရှိစစ်တကပြီးတော့ကိုယ့်အကူယုံဖက်တော်လိုင်းရေးနဲ့ပြည်သူ့ဘက်ကို2005ခုနှစ်ကတည်းကပါဝင်ကြိုးပမ်းဆန်းဆောင်လာခဲ့တဲ့အသက်29နှစ်ပြည့်တော်မဲ့ကတော့ကြောက်ဖြစ်ပါတယ်ဘဝဥတည်မှုလို့ဘုရားဥကြောင့်မြင်လို့တခြားတခြားသောတိုင်းပြည်ပြည်တော်စုကိုကောင်းစားစေလို့စပားကြီးတွေမြမမြမအမျော်များပေါ်ထွက်ခဲ့ကြပါတယ်ဘုရားအောင်ဆန်းဆာနော်ရုပ်တုံးကြီးဝင်ခဲ့ကဆိုရင်ဒါအလုံးပြကြတဲ့အတိုင်းကောင်းမွန်တဲ့စပားကောင်းကြီးတွေလည်းရှိသလိုရဘုတုံကြီးထက်ကပဲအာနာရှင်ဝါရကိုရှင်သွင်းသွားတဲ့စက်သားတွေလည်းရှိပါတယ်။ဒီသူတွေကဒီသူချစ်ရင်တမိုင်းမှာဒီမီးတွင်ဆိုသလိုပဲရဘုတုံကြီးဝင်တဲ့ကစက်သားကြီးတွေရောဘဘူသူကြီးတင်ဦးအပါဝင်တိုင်းပြည်ကောင်းစားစီခြင်းစိတ်နဲ့ဆန်းဆောင်ခဲ့တဲ့ဘုံကြီးအင်းမင်းတို့လိုအထင်ကြီးရမဟုတ်ဒီပေမဲ့တကယ်ကိုဟိုမြင့်မြတ်တဲ့ပြည်ဆက်ဆွံ့လွတ်မှုတွေနဲ့ညီညီအတွက်ဆန်းဆောင်ထမ်းဆောင်ခဲ့တဲ့စက်သားကြီးအများများရှိကြပါတယ်။အဲ့တော့ဒီစက်သားကြီးတွေအားလုံးညွန်မှန်းကြတာတော့ညွန်မှန်းခဲ့ကြတာတော့ပြည်သူတရားလုံးဘီကင်းရံကွာရင်းအေးစွာနေထိုင်နိုင်တဲ့နိုင်ငံတစ်ခုတာယာပေါ်လူပေါ်တစ်ခုနော်ဖိလိချုပ်ချုံမှုကင်းစင်သောရဝင်းတစ်ခုဒါကိုကြီးကညွန်မှန်းခဲ့ကြတာပါဘဘဘုသူကြီးသူကဥတည်ဦးဆိုလည်းပဲတောက်လျှောက်နော်သူတော်ရေးဥစ္စာဖြစ်ခဲ့စဉ်ကာလမှာချို့ချို့တော့ဒီဘက်ကဥတန်အေးခင်းနဲ့ပတ်သက်ပြီးတော့ဒီမှာထောက်စပြောကြတယ်ဆိုပေမဲ့သူပြန်တန်းခဲ့တဲ့တမိုင်းကြောင်းချက်မှာတော့ဒီတက်နိုင်တယ်လို့အကောင်းဆုံးလုပ်ခဲ့တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်ဒုံးတက်ပါတယ်အဲကြောင့်မလို့စပားစိတ်သက်ရှိတဲ့စပားကောင်းစိတ်သက်ရှိတဲ့စပားဟောင်းကြီးများလက်ရှိစပားထဲမှာပါစစ်မှုတာဝန်ထမ်းဆောင်ရင်းနဲ့ပြည်သူအကျိုးအတွက်ကိုတကယ်သစ္စာရှိရှိထမ်းဆောင်နေတဲ့စပားအလုံးကျွန်တော်ယူကားကိုလက်ရှိပါတယ်ကျွန်တော်တို့တိုင်းပြည်မှာယနေ့ဖြစ်ပေါ်နေတဲ့နိုင်ငံလုံးအနက်စင်ပြီးဟုံးဟုံးတောက်ရခြင်းအဓိကကြောင်းရင်းကတော့ဒီလိုကောက်ွယ်ဆောက်ရှောက်ဖို့နော်တနင်္ဂနွေလုံးမှာရှိတဲ့ပြည်တော်စုတိုင်းသားအားလုံးကိုကောက်ွယ်ဆောက်ရှောက်ဖို့ပြည်တော်စုရဲ့ရံပုံငွေနိုင်ငံလူနိုင်ငံသားတွေရဲ့ခွန်ပါနာတွေနဲ့ရက်ပြည်လက်ပတ်ဖွဲ့စည်းထားတဲ့မြမတတ်မလို့ဆိုတဲ့စစ်တပ်ကြီးဟာပြည်သူတိုင်းသားတွေကိုကောက်ွယ်ဆောက်ရှောက်ရမယ်တာဝန်မိမိဘီကင်းလုံးပြောင်းအောင်ထမ်းဆောင်ရမယ်တာဝန်စစ်သားကောင်းတွေရဲ့မိမိဆိုနေတဲ့တစ္ဆာပြန်ထမ်းထားတဲ့စစ်ဥပဒေရက်ဖက်ဥပဒေလိုက်နာရမယ်ဆိုအခြေအနေတွေကနေပြီးတော့ထမ်းဆောင်ရမယ်တာဝန်တွေကနေလုံးဝလွဲချော်မှားယွင်းသွားပြီးတော့လူတစုဆရာနာရှင်တစုကိုကျိုးစီးပွားရှာစားဖို့ထိပ်တီးပန်းစစ်ဘိုလ်ချုပ်တစုအရန်ကာရောအာနာလောဘငွေကြီးဘန္နာလောဘအတွက်ကိုပဲလက်ကင်တို့ဖြစ်အုံပြုခံလိုက်ရတဲ့အတွက်ပြည်သူကာကွယ်တော်တပ်မတော်စားအာနာရှင်တစုကိုကာကွယ်တော်ဖက်စစ်အကြမ်းဖက်လက်နက်ကင်တပ်ဖြစ်သွားလို့ကနေငလုံးပါစီမီဟိုးဟိုးတောက်ပြီးတော့ဒီကြိုင်နဲ့ဒီအလုံးကခုခံတွန်းလန်တိုက်ခိုက်ချိန်မုန်းခဲ့ကြတာဖြစ်ပါတယ်။ဟုတ်ပါတယ်။ချိန်မုန်းနေကြတာဖြစ်ပါတယ်။အဲ့တော့အချိန်ကြည့်နေတဲ့ခါမှာမင်းကရောစစ်တပ်မှာမလုပ်ပြီးခဲ့လေတဲ့။မင်းရှေ့တန်းကို
ဘာလဲပေါ့နော်ဝင်ကြီးတဲ့တယောက်ပေါ့ဟုတ်ကဲ့ကျွန်တော် live လုပ်နေရဆိုတာသိတာစီကျွန်တော်ထည့်ပြောပြတာဖြစ်ပါတယ်အဲ့တော့ဟာစပားတယောက်ကတာဝန်ဟာ EPTI အတိုင်းအတာပြလုံးကဝယ်ဆောက်ချုပ်ပဲဖြစ်ပါတယ်အဲ့တော့စကားဆက်အောင်ကျွန်တော်ခေါင်းစဉ်လေးတင်ထားတာကမြတ်တော်တက္ကမ်းမှဒီမျက်စိတစ်စုံပေါ့နော်ဒါကျွန်တော်အမြဲတမ်း section 19နဲ့အရွယ်ကလေးကသိလာခံယူလာခဲ့တဲ့အကြောင်းအရာပါကျွန်တော်တို့ဒီအများစုတော်တော်များများဟာမြေတောင်တကန်ကိုအနီးနားပတ်ဝန်းကျင်မှာရှိတဲ့ကိုရဲ့ page တွေကိုရဲ့မိသားစုကိုရဲ့အိမ်ကိုရဲ့ရက်ွက်ကိုရဲ့မြို့နယ်ကိုရဲ့မျိုးနွယ်စုကိုရဲ့လူမျိုးစုဒါလေးကိုပဲချူဟာကြည့်တတ်ကြတယ်ပေါ့မြေတောင်တကန်လေးမြေတောင်တကန်အနီးဆက်ဆုံးမှာမြင်ရတာဟုတ်ဒါကိုပဲကြည့်ပြီးတော့ကိုသွားမယ်လမ်းဒီလောက်ပဲဖြစ်တယ်ကိုရဲ့ခီးဆုံးမှတ်တမ်းဒီလောက်ပဲဖြစ်တယ်ကိုတိလောက်တွေးမိတလောက်စဉ်းစားဆက်ကွက်မိတလောက်အကုန်လုံးဟာဒီကိုမြေတောင်တကန်ရှိတဲ့လောက်ကိုပဲဒီမိကြတာဖြစ်ပါဒါမျိုးကျွန်တော်တို့တို့ဒီဟာစက်ကြောလာတဲမှာရှိတဲ့ကဘာတဲမှာပါကျွန်တော်တို့ဟာကဘာနိုင်ငံတစ်ခုတည်းကနိုင်ငံသားလူသားဖြစ်ပါလေအဲ့တော့ကျွန်တော်တို့ဒီဟာမျက်စိတဆုံဟိုးကဘာကြီးကလုံးဝနေတဲ့အကြောင်းမလို့ကဘာတစ်ပတ်ထိကိုမျက်စိတဆုံကြရတယ်များဒီလမ်းပေါင်းဆုံးကိုကြည့်တတ်ဖို့လိုပါတယ်တန်တရားဆိုတဲ့အကြောင်းအရာကိုလည်းပဲကျွန်တော်တို့ဘာသာတရားနဲ့အခြေခံပြီးတော့ကြည့်မယ်ဆိုရင်လည်းကြည့်တတ်ဖို့လိုပါတယ်မျက်စိတစုံအထိအဲ့တော့ဒါလောဖြစ်ပေါ်လာတဲ့ဖက်စစ်ကြမ်းဖက်လက်ပါစီစိတ်သက်စစ်စင်အဖွဲ့အစည်းတွေမှာတင်းတင်းကြဲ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 ပြန့်ပြန့်ဝါရဖြန့်လာတဲ့အခြေအနေတစ်ခုကိုကျွန်တော်ဆိုရဥပမာတယ်အဲ့ဒါကတော့ရှမ်းမြောက်ဘက်မှာရှိတဲ့ဒိုင်းနာတော်လိုင်းတစ်ဖက်တစ်ခုရှားမှာစစ်မီးတောက်လာအောင်လို့ရှားကနေပြီးတော့မီးရှို့နေတယ်အလံရှူးလုပ်နေတယ်သွေးခွဲနေတယ်ဒိုင်းနာချင်းချင်းစစ်ခင်းတဲ့အနေအထားတွေဖြစ်အောင်မရအရန်ကာရောတွန်းပို့နေတာဖြစ်စဉ်ကိုကျွန်တော်တွေ့နေရပါတယ်အဲ့တော့ဒိုင်းသားဒိုင်းသားတပ်ဖွဲ့တွေအနေနဲ့ကတော့မိမိတို့ဒေသမိမိတို့မျိုးနွယ်ပနာမပထမဒုညောက်ဖို့အတွက်ကိုစုဖွဲ့တိုက်ပွဲဝင်စစ်စင်ဖက်စစ်တွေကိုမိမိနယ်မြေကနေမောင်းထုတ်အပတ်တကုတ်အတပေါင်းများစွာရင်းပြီးကြိုးပမ်းအားထုတ်ခဲ့ကြတာကိုကျွန်တော်တို့လေးစားတော့အိမ်မှာပြပါဒါပေမဲ့မိမိတို့ဒိုင်းသားဒိုင်းသားတပ်ဖွဲ့ချင်းချင်းဖက်စစ်စနစ်ကျင်းစင်သွားပြီးတဲ့နောက်အမိမိပိုင်တဲ့မိမိမျိုးနွယ်စုမိမိနေရာမိမိခေါင်းတော်မိမိအာဏာဆိုတဲ့အဲဒီဒီမြေတောင်တကန်ကြီးရှုမှုအနေထားကနေပြည်တော်စုတရားလုံးတကယ်ဘေးကင်းရန်ကွာနေအိယာရဖို့မျက်စိပစုံဖြစ်တဲ့ဖက်စစ်စနစ်ကြီးတစ်ခုလုံးကိုပြည်တော်စုတရားလုံးကအပြီးပိုင်ခြေမုံနိုင်ပြီးမှကျွန်တော်မျိုးနွယ်စုအားလုံးကျွန်တော်တိုင်းသားအားလုံးကျွန်တော်တို့နိုင်ငံသားပြည်တော်စုသားအားလုံးတကယ်စစ်မှန်တဲ့ရင်းချမ်းတဲ့စုစုစည်းစည်းညီညွတ်ညွတ်ဝိုင်းဝန်းတည်ဆောက်မှရမယ် State Building ဒီ Program တွေကိုကောင်းစွာလက်ပတ်ခွင့်ရမယ်ပြည်တော်စုတစ်ဖြစ်ပေါ်လာမယ်ဆိုရဲမျက်စိပစုံကိုတွေးနိုင်နိုင်မယ်လို့ကျွန်တော်ရလမှာနာတိုင်းနာကောင်းဆောင်ကြီးဒီကိုကျွန်တော်ပန်ကြားတင်တာပါမိမိတို့တော်လိုင်းကာလကျွန်တော်တော်လိုင်းမပြီးဆုံးသေးပါဘူးမိမိတို့မြောက်ပိုင်းမှာမိမိတို့တင်ရတစ်ခုမှာအပြည့်ရသုံးမဟုတ်သဘောတူညီချက်တစ်ခုသုံးမဟုတ်ဖက်စစ်တပ်ဖက်ကစစ်ပန်းသွားလို့လုံးဝပြန်လဲချိန်မုံနေနေနဲ့မရှိတော့လို့ခိတ္တလက်မြောက်ရှုံးပြီးအလျှော့ပေးပြီးတေးစီရခိတ္တဆုတ်ခွာသွားတာဟာတနင်္ဂနွေမှာဖက်စစ်စနစ်ကင်းပသွားတာမဟုတ်ပါဘူးဟုတ်တယ်အချိန်ကြီးမိမိတို့ပြည်အောင်စုတဲ့မှာဖက်စစ်စနစ်အချိန်ဆိုင်နေတဲ့တပြအချိန်နဲ့တစ်ချိန်မှာဒီဖက်စစ်ကြောင့်ပြန်ပြန်တက်ရောက်မှုတွေရောက်ရှိလာမှာဖြစ်တယ်။ဆိုးရွားတဲ့နောက်ဆက်တွဲတွေရောက်ရှိလာမှာဖြစ်တယ်။ဒါကြောင့်မို့ပြည်တော်စုတရားလုံးမှာဖက်စစ်စနစ်အပြည့်တိုင်းမချိန်မုံနိုင်ခြင်းကျွန်တော်တို့တိုင်းသားတော်လိုင်းညီအစ်ကိုများချားမှာဒီဒီပဋိပက္ခမှာမဖြစ်ပွားအောင်လက်ရှိတုံ့ပြန်ကြည့်တတ်တဲ့ငငင်းစီရုပ်သမိုင်းအရာမြင့်မြတ်ဆုံးတွေးနိုင်တဲ့ရှင်ရှင်လုံးတရားတွေနဲ့ထင်းထင်းနိုင်စွာရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်။အဲ့တတော့ဘာသူကြီးတင်အပါဝင်စစ်သားခေါင်းအလုံးပေါ်လိုင်းနေမြေတဲ့ကတိုင်းသားခေါင်းဆောင်တိုင်းသားစစ်တီတော်သူကြီးချင်းအလုံးလေးစားတော့ဒီကြီးရင်းနဲ့နော်ကျွန်တော်တို့မပြီးဆုံးသေးတဲ့လူဒေါ်လိုင်းကြီးမပြီးဆုံးသေးတဲ့ဖက်စစ်စနစ်ပြီးတိုင်ချိန်မုန်းကြီးမပြီးဆုံးသေးတဲ့ကျွန်တော်တို့မျိုးနွယ်စုအစဉ်စဉ်ကိုခြံထားဒီလိုတော့မြင့်မြတ်သည့်ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တစ်ငင်းချမ်းသောဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တစ်လူသားပြည်သားစွာကမ္ဘာလယ်မှာလူဝင်ဆက်နိုင်တဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တစ်ကျွန်တော်တို့ဖြစ်ဆက်ဆက်ကြုံရတဲ့ဆိုးရတဲ့အနေထားရတဲ့ကင်းလွတ်ပြီးတော့ငြင်းအေးချမ်းသာပျော်ရွှင်စွာနေထိုင်နိုင်တဲ့ပြည်တော်စုနိုင်ငံတော်တစ်ဖြစ်အောင်ကြည့်ကျွန်တော်တို့တလက်ပိုင်းတကြီးပိုင်းအားလုံးညံ့ညင်မာရင့်ကျက်စင်ကြင်လုံးတရားအပြည့်နဲ့ကျိုးပန်းနိုင်ကြပါစေလို့ကျွန်တော်ဒီကနေ့မနေ့နှုတ်ဆက်ရင်းနဲ့မျက်စိတစ်စုံကြည့်နိုင်သူများအားလုံးအခုချိန်မှာယုံကြည်စွာလက်တွဲလူဒေါ်လာရင်းနဲ့ဆက်စစ်ချီးမွမ်းရေးအောင်ပွဲကိုဆင်နွှဲနိုင်ဖို့စူးစီးတင်ကြပြီစူးစီးနေကြပြီအားလုံးကြိုးစားပါကြမယ်လို့ဒေါ်လာမနဲ့ဖြစ်နှုတ်ဆက်ပါတယ်ဒေါ်လာကြီးခေါင်းဆောင်တီတီဒေါ်လာကြီးတက်ဖို့ဝင်တီတီမ
တောင်တကမ်းမသည်မရှိသဆုံးဆိုတဲ့အတွေးကိုနေ့စဉ်တွေးခေါ်ကျင့်သုံးနိုင်ကြပါဟုတ်ကဲ့ဒါလေးကတော့ဘိုးရင်းမျိုးစဉ်လိုက်လွင်သွားတဲ့အရာလေးဖြစ်ပါတယ်နော်အဲ့တော့ရှမ်းမြောက်မှာဒီပေါ့နော်တစ်ဖွဲ့နှစ်ဖွဲ့ကြားမှာပေါ့နော်စကားဆာရဲ့တွေးထုတ်လို့ဆောင်မှုတွေအားလုံးလည်းမြင်တဲ့အတိုင်းပဲပေါ့နော်အဲ့ဒီအတိုင်းပဲဟိုဘက်မှာလည်းတော်တော်လေးကိုဖြစ်နေကြတာပေါ့နော်သတင်းတွေမှာတော့ဒီနှစ်ဖွဲ့ကချနေကြပြီလို့တော့မှသတင်းတွေကြားနေအောင်နော်ဒါပေမဲ့လည်းသူတို့အချင်းချင်းမှာပြန်ပြီးတော့ပေါ့နော်မဟုတ်ဘူးဆိုတဲ့အကြောင်းတွေလည်း Facebook မှာအများကြီးတက်နေပါတယ်နော်အဲ့တော့စကားဆာရဲ့ထုံးစံအတိုင်းပေါ့နော်တွေးထုတ်လို့ဆောင်မှုတွေရှိနေတာဖြစ်ပါတယ်နော်အဲ့ဒါတွေသတိထားဖို့လိုတဲ့အကြောင်းကိုဘိုးရင်းမျိုးစရာပြောသွားတာဖြစ်ပါတယ်ဟုတ်ကဲ့အဆက်ဆုံးကြည့်ပြတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်